အားလုံးပဲမင်္ဂလာပါဒီနေ့အချိန်ခါမှာတော့ချစ်တော်ညီကိုမောင်နှမများကိုခရစ်တော်၌ခရစ်တော်ကိုယုံကြည်ဝတ်ဆောင်တော်သူဆိုတဲ့ကောင်းစဉ်လေးနဲ့ခွန်အားပေးဝေမျှခြင်းအဲခရစ်တော်ကိုယုံကြည်ဝတ်ဆောင်တော်သူဆိုတဲ့ကောင်းစဉ်လေးနဲ့ခွန်အားပေးဝေမျှခြင်းပါတမန်တော်ကြီးနှစ်ပါးရှိပါတယ်တမန်တော်ကြီးနှစ်ပါးစလုံးကအာရှိပြည်ကနေပြီးတော့ကျွန်တော်တို့အဲဩဝါဒစာဆောင်တစ်စောင်နဲ့ခရစ်ဝင်ကျမ်းတစ်စောင်ကိုရေးသားပြုစုခဲ့ကြပါတယ်ပထမဦးဆုံးပေါ်ပြခြင်းနဲ့အကြောင်းအရာကတော့ခရစ်နှစ်50-56ဝန်းကျင်မှာအာရှိပြည်ကနေပြီးတော့တမန်တော်ကြီးရှင်ပေါလုကဂလာတိဒေသမှာရှိတဲ့လူတွေကိုခရစ်တော်နဲ့ပတ်သက်ပြီးတော့ခရစ်တော်ကိုယုံကြည်ဝတ်ဆောင်တဲ့လူတွေနဲ့ပတ်သက်ပြီးတော့ရှင်းလင်းပြသစွာနဲ့ပေါ်ပြထားတဲ့အချက်ချက်ရှိပါတယ်အကားတော့ဂလာတိဩဝါဒစာခန်းကြီး3အငယ်26 29ကိုကြည့်တဲ့အခါမှာအဘယ်သို့နည်းဟုမူကားသင်တို့အပေါင်းသည်ယေရှုခရစ်ကိုယုံကြည်သည်ဖြင့်ဖယားသခင်ဤသားဖြစ်ကြ၏ခရစ်တော်၌ယက်တိဇံကိုခံတော်သူရှိသလားတို့သည်ခရစ်တော်ကိုယုံတင်ဝတ်ဆောင်တော်သူဖြစ်ကြ၏ပထမတစ်ချက်ကတော့အဘယ်သို့နည်းဟုမူကားသင်တို့အပေါင်းသည်ယေရှုခရစ်ကိုယုံကြည်သည်ဖြင့်ဖယားသခင်ဤသားဖြစ်ကြ၏ကျွန်တော်တို့တယောက်စီတိုင်းရဲ့ယုံကြည်ခြင်းကြောင့်တနည်းအားဖြင့်သခင်ယေရှုဖခင်ကိုတက်ဝင်ယုံကြည်တဲ့အတွက်ကျွန်တော်တို့ဟာဖခင်ရဲ့သားဖြစ်ရတဲ့အခွင့်ကိုရရှိတယ်။ဖခင်ရဲ့သားဖြစ်ရတဲ့အခွင့်ကိုရရှိရုံသာမကဘဲကျွန်တော်တို့အားလုံးဟာခရစ်တော်၌ဗတ္တိဇံကိုခံယူခဲ့တဲ့အတွက်ကျွန်တော်တို့အားလုံးဒီခရစ်တော်ကိုယုံတင်ဝတ်ဆောင်တယ်လို့တမန်တော်ကြီးရှင်ပေါလုကပေါ်ပြခဲ့ခြင်းပဲဖြစ်ပါခရစ်ဖခင်ရဲ့သားဖြစ်ရတဲ့အခွင့်ကိုရရှိရုံသာမကဘဲခရစ်တော်၌ဗတ္တိဇံကိုခံခဲ့တဲ့အတွက်ခရစ်တော်ကိုယုံတင်ဝတ်ဆောင်တယ်ခရစ်တော်ကိုယုံတင်ဝတ်ဆောင်တယ်ဆိုတာကတော့ကျွန်တော်တို့အားလုံးခရစ်တော်နဲ့အတူတူရှောက်လှမ်းဖို့ပဲဖြစ်ပါတယ်ခရစ်တော်ကဲ့သို့အသက်ရှင်မှုပဲဖြစ်ပါတယ်ခရစ်တော်ရဲ့တရားပလာဖြစ်တဲ့ယက်တီရှင်သန်မှုဖြစ်ပါတယ်ခရစ်တော်ရဲ့တရားပလာခရစ်တော်ကဲ့သို့ယက်တီရှင်သန်တဲ့အတွက်ကျွန်တော်တို့အားလုံးဟာခရစ်တော်သည်ခမည်းတော်ဖခင်ရဲ့သားဖြစ်တဲ့ကဲ့သို့ကျွန်တော်တို့အားလုံးဒီလည်းပဲခရစ်တော်ကိုယုံကြည်တက်ဝင်တဲ့အတွက်ကျွန်တော်တို့အားလုံးဟာခမည်းတော်ဘုရားရဲ့သားဖြစ်တယ်လို့တမန်တော်ကြီးရှင်ပေါလုကရှင်းလင်းပြသစွာနဲ့ပေါ်ပြခဲ့ခြင်းပဲဖြစ်ပါတယ်။ဧဝံဂေလိကျမ်းတစ်စောင်ရှိပါတယ်။တမန်တော်ကြီးရှင်ယောဟန်ဒေတာပြုစုခဲ့ခြင်းပဲဖြစ်ပါတယ်။အာရှိပီကနေဒီပဲဒေတာပြုစုခဲ့တဲ့ဧဝံဂေလိကျမ်းဖြစ်ပါတယ်။ခရစ်နှစ်85 95ဝန်းကျင်မှာဧတာပြုစုခဲ့တဲ့ဧဝံဂေလိကျမ်းကတော့ရှင်ယောဟန်ခရစ်ဝင်ကျမ်းဖြစ်ပါတယ်။ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး14အငယ်15ကိုကြည့်တဲ့အခါမှာသခင်ယေရှုဖခင်မိန့်တော်မူခဲ့တဲ့မိန့်တော်မူချက်တမန်တော်ရှင်ယောဟန်ကအလေးနက်မှတ်တမ်းတင်ပြီးတော့ဧတာဖော်ပြထားတာတွေ့ရမှာဖြစ်ပါတယ်။ငါကိုချစ်လျင်ငါပြည့်ညတ်သူဆောဆောကြကျွန်တော်တို့အားလုံးသခင်ယေရှုဖခင်ကိုချစ်လို့ရှင်သခင်ယေရှုဖခင်ပေးသနာတော်မူတဲ့ပြည့်ညတ်များကိုဆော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 ပါမှာဖြစ်ပါတယ်ကျွန်တော်တို့အားလုံးဟာခရစ်တော်ရဲ့ပြည့်ညတ်များကိုဆောဆောပြီးတော့ခရစ်တော်ရဲ့ဒေသနာမှာတည်ပြီးတော့ယက်တည်အသက်ရှင်ရမှာဖြစ်ပါတယ်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး၈အငယ်30တက်မှာတော့သခင်ယေရှုဖခင်ကဘာကိုမိန့်တော်မူခဲ့တယ်လို့ရှင်ထိုအခါယေရှုကငါတို့သည်ငါ၏ဒေသနာ၌တည်လျင်ငါ၏တပည့်မှန်ကြလိမ့်မည်။သခင်ယေရှုဖခင်ကိုတော်တိုင်မိန့်တော်မူခဲ့ခြင်းပဲဖြစ်ပါတယ်။သင်တို့သည်ငါ၏ဒေသနာ၌တည်လျင်ငါ၏တပည့်မှန်ကြလိမ့်မည်။တည်ထားရမယ့်အရာကိုလည်းသခင်ယေရှုဖခင်ကဆက်လက်ပြီးတော့မိန့်တော်မူခဲ့ပါတယ်။အငယ်34ကိုကြည့်တဲ့အခါမှာဒုစရိုက်ကိုပြုသမျှသောသူတို့သည်ဒုစရိုက်ကြုံဖြစ်၏ဒုစရိုက်ပြုခြင်းမှုကိုသခင်ယေရှုဘုရားကမနှစ်သက်တကယ်သူဒုစရိုက်ကိုပြုသမျှသောသူတို့သည်ဒုစရိုက်ကြုံဖြစ်ကြ၏ကျွန်တော်တို့အားလုံးအသက်တာ၌ခရစ်တော်ကဲ့သို့ကျွန်တော်တို့ယက်ဒီအသက်ရှင်မှုပဲဖြစ်ပါတယ်သခင်ယေရှုဘုရားကတော့သူဟာလမ်းခီးဖြစ်တယ်အသက်ဖြစ်တယ်လို့ကျွန်တော်တို့ရှင်းလင်းပြသစွာနဲ့မိန်တော်မူခဲ့ပါလေရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး14အငယ်6ကိုကြည့်တဲ့အခါမှာယေရှုကငါသည်လမ်းခရီးဖြစ်၏တမန်တော်လည်းဖြစ်၏အသက်လည်းဖြစ်၏
ငါ့ကိုအမိမပြုတ်ရင်အဘယ်သူမြခမီးတော်ထံသို့မရောက်ရာကျွန်တော်တို့ယူတင်ဝတ်ဆောင်သောအခင်ယေရှုဖျားသည်ဤလောကရဲ့လမ်းကြီးဖြစ်တယ်။တမန်တော်လည်းဖြစ်တယ်။အသက်လည်းဖြစ်တယ်ပဲ။ကျွန်တော်တို့အားလုံးလမ်းကြီးရဲ့တစားပလာတမန်တော်ရဲ့တစားပလာအသက်ရဲ့တစားပလာများဖြင့်ဒေးလေးနဲ့နဲ့ဆိုင်စွာခံယူပြီးတော့ခရစ်တော်ဆေလွတ်တော်မူသောဝိညာဉ်တော်ဖျားရဲ့လမ်းပြပို့ဆောင်တော်မူခြင်းအောက်မှာကျွန်တော်တို့အားလုံးခရစ်တော်ကဲ့သို့ယက်တီရှင်သန်မှုပဲဖြစ်ပါလေ။ဆက်မှန်ပြီးတော့ခရစ်တော်ကဘာကိုတတိပေးထားတယ်ဆိုလို့ရှိရင်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး73အငယ်20မှာငါအမှန်ကန်ဆိုသည်ကငါဆေလွတ်တော်သူကိုလက်ခံတော်သူသည်ငါ့ကိုလက်ခံ၏။ငါ့ကိုလက်ခံတော်သူသည်ငါ့ကိုဆေလွတ်တော်မူတော်သူကိုလက်ခံသည်ဟုမိန့်တော်မူ၏။ဆိုလိုတာကတော့သခင်ယေရှုဖျားဆေလွတ်တော်မူသောအဘဲတော်များကိုလက်ခံသောသူဟာသူ့ကိုလက်ခံတာနဲ့အတူတူပဲတဲ့ထိုနည်းတူစွာပဲသခင်ယေရှုဖျားကိုလက်ခံတဲ့သူတွေအားလုံးကိုလည်းသခင်ယေရှုဖျားကိုဤလောကကြီးကိုဆေလွတ်တော်မူသောခမည်းတော်ဖျားကလက်ခံလိုက်မယ်လို့သခင်ယေရှုဖျားမိန့်တော်မူခြင်းပဲဖြစ်ပါတယ်။ဒါကြောင့်မလို့ခုနဖော်ပြခဲ့တဲ့14အငယ်6ကယေရှုကငါသည်လမ်းကြီးဖြစ်၏။တမန်တော်လည်းဖြစ်အသက်လည်းဖြစ်ငါ့ကိုအမိမပြုရင်အဘယ်သူမြခမည်းတော်ထိုင်လို့မရောက်ရကျွန်တော်တို့အားလုံးခရစ်တော်ကိုအမိမပြုဘူးဆိုလို့ရှိရင်တော့ဘုရားသခင်ကိုတွေ့ဖို့ရန်အကြောင်းအလင်းမရှိပါဘူးထိုနည်းတူစွာပဲသခင်ယေရှုဘုရားထံကိုလည်းဘုရားသခင်ကို၌ခကျွန်တော်တို့ကိုပို့ဆောင်ပေးခဲ့တယ်ဆိုတာတမန်တော်ရှင်ယောဟန်ကခရစ်တော်မိန့်တော်မူခဲ့တဲ့မိန့်တော်ချက်တရက်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး6အငယ်44မှာဖော်ပြထားတာကိုတွေ့ရမှာဖြစ်ပါလေငါ့ကိုစေလွတ်တော်မူသောခမည်းတော်သည်သွေးဆောင်တော်မူလျင်အဘယ်သူများငါထံသို့မလာနိုင်လာသောသူကိုနောက်ဆုံးသောနေ့၌ငါထမြောက်စေ၏ခမည်းတော်ဖခင်ကကျွန်တော်တို့အားလုံးကိုခရစ်တော်ကိုယူတင်ဝတ်ဆောင်ဖို့ရန်အတွက်ခရစ်တော်၌ပြည့်ဝကိုးကွယ်ဖို့ရန်အတွက်ခရစ်တော်၌တည်မီသောခရစ်တော်ရဲ့မိသားစုကိုနေဖြစ်ဖို့ရန်အတွက်ကျွန်တော်တို့ရဲ့စိတ်ဝိညာဉ်ကိုဖျားယောင်းသွေးဆောင်ပြီးတော့ခရစ်တော်စီကိုပို့ပေးခဲ့တယ်။ပို့ပေးခြင်းခံရတဲ့လူတွေအားလုံးကိုလည်းခရစ်တော်ကလက်ခံပြီးတော့ဘာကိုကတိပေးလဲဆိုတော့နောက်ဆုံးသောနေ့မှာငါထမြောက်စေမယ်။ခြာဝရရှင်သန်ခြင်းအခွင့်ကိုရရှိခံစားရမယ်။ကျွန်တော်ကျွန်မတယောက်စီတို့သည်ခမည်းတော်ဖခင်နဲ့သားတော်ဖခင်ရဲ့လှုပ်ဆောင်ချက်တွေနဲ့ဆိုင်စွာနှလုံးသွင်းဆင်ခြင်ပြီးတော့တကယ့်ကိုပဲဖခင်ကျေနပ်နှစ်သက်စေတဲ့အသက်တာမှာယက်တီရှင်သန်ဖို့ရန်ကျွန်တော်တို့တာဝန်ရှိတယ်ဆိုတာကိုတိချက်ပြီးတော့အရှင်သဖြင့်ခရစ်တော်ကိုမှီဝဲစိတ်ကက်လျက်ခရစ်တော်ရဲ့ဒေသနာ၌တည်လျက်ခရစ်တော်ရဲ့ပြည့်ညတ်တည်းကိုစောက်ရှောက်လျက်တမန်တော်ရဲ့တစားပလာလမ်းခရီးရဲ့တစားပလာအသက်ရဲ့တစားပလာများအဖြစ်နဲ့လူမျိုးတကာရဲ့ရှေ့မှာဘုရားရဲ့ဘုန်းနာမှာထင်ရှားစေသောခရစ်တော်ရဲ့ညီဒီညီမတွေမိသားစုဝင်တွေအဖြစ်နဲ့တကယ့်ကိုပဲတည်ကြည်ကြည်စွာရှောက်လန်းဖြတ်သန်းရမှာဖြစ်တယ်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး9အငယ်38နဲ့39ကိုကြည့်တဲ့အခါမှာတော့ငါ့ကိုယုံကြည်သောသူသည်ကျမ်းစာလာသည့်အတိုင်းအသက်ရည်ထွက်ရာစမ်းရည်တွင်ဖြစ်လိမ့်မည်ဟုမိန့်တော်မူ၏။အင်မတန်လေးနက်တဲ့မိန့်တော်မူချက်ပဲဖြစ်ပါလေ။ဒုတိယကျရင်ပြန်လည်ဖတ်ကြားဖော်ပြပေးခြင်းပါလေ။ငါ့ကိုယုံကြည်သောသူသည်ကျမ်းစာလာသည့်အတိုင်းအသက်ရည်ထွက်ရာစမ်းရည်တွင်ဖြစ်လိမ့်မည်ဟုမိန့်တော်မူ၏။အသက်ရည်ထွက်ရာစမ်းရည်တွင်ဖြစ်သိမ့်မည်ဟုမိန့်တော်မူ၏တဲ့ကျွန်တော်တို့အားလုံးဟာသာဝရရှင်သန်ခြင်းကိုရရှိခံစားရပြီးတော့အဲ့ဒီသာဝရရှင်သန်ခြင်းနဲ့ဆက်ဆိုင်တဲ့စမ်းရည်တွင်ဖြစ်လိမ့်မယ်လို့သခင်ဖခင်ကို၌ကမိန့်တော်မူခဲ့ပါလေမိန့်တော်မူခဲ့တဲ့သခင်ကိုကျွန်တော်တို့အားလုံးဟာပြတ်ဝေကိုးကွယ်ခဲ့တဲ့အတွက်မိန့်တော်မူခဲ့သောသခင်သည်အသက်ရှင်သောသခင်ဖြစ်ပါလေလောကကိုအောင်မြင်သောအရှင်သခင်ဖြစ်ပါလေ။ဖယားသခင်ရဲ့တပါးတည်သောသားဖြစ်ပါလေ။သုံးရက်မြောက်တဲ့နေ့မှာရှင်ပြန်ထမြောက်ခဲ့တဲ့အသက်ရှင်သောဖယားကိုကိုးကွယ်တဲ့ကျွန်တော်ကျမတယောက်စီတို့သည်အသက်ရည်ထွက်ရာစမ်းရည်တွင်ကဲ့သို့ဤလောကကြီးမှာတကယ့်ကိုပဲလေးလေးနက်နက်ရက်တည်ရှင်သန်ပြီးတပါးမျိုးသားတည်းရဲ့ရှေ့မှာဖယားရဲ့ဘုန်းနာမှာထင်ရှားစေဖို့ပဲဖြစ်ပါလေ။ဒါကြောင့်ကျွန်တော်တို့တယောက်စီတိုင်းဒီဒုစရိုက်ကိုရှောင်ကျင်ပြီးတော့
ဒုစီရဲ့မှာပြူတော်သူဒီဒုစီရဲ့ခြေကျုံဖြစ်တယ်ဆိုတော့သခင်ရဲ့တတိပေးချက်ကိုနှလုံးသွင်းဆင်ခြင်ပြီးတော့သခင်ပေးတဲ့တင်တို့ဒီအချင်းချင်းချစ်ကြရမယ်ဆိုတဲ့ပြည့်ညက်ကိုလက်လျှောက်ပြီးတော့တမာတရားရဲ့တစားပလာအသက်ရဲ့တစားပလာလန်ခီးရဲ့တစားပလာဖြစ်နေကျွန်တော်တို့လောကကြီးမှာရှောက်လန်းဖြတ်သန်းဖြစ်တဲ့ခရစ်တော်ကိုယူတင်ဝတ်ဆောင်တဲ့သူများဖြစ်တည်နေအားလျော်စွာခရစ်တော်ရှောက်လန်းခဲ့တဲ့လက်ဝါးကတိုင်တရားရဲ့တစားပလာဒီချစ်ချင်းမေတ္တာတရားရဲ့အင်္ဂါတွေဖြစ်နေကျွန်တော်တို့တကယ့်ကိုပဲအတိတ်ပဲရှိရှိရှင်သန်ရက်တည်ရမှာဖြစ်ပါတယ်။ဒါကြောင့်ချစ်တော်ဓမ္မမိတ်ဆွေများဤနည်းနဲ့အချိန်ခါမှာသခင်ခရစ်တော်ကိုယူတင်ဝတ်ဆောင်သောယုံကြည်သူများဖြစ်တည်နေအားလျော်စွာကျွန်တော်တို့အားလုံးခရစ်တော်နဲ့အတူတူရှောက်လန်းလျက်အသက်ရှင်တော်မူသောဘုရားသခင်ရဲ့ဘုန်းနာမကိုထင်ရှားစေလျက်လူသားတိုင်းအတွက်လမ်းခရီးရဲ့တစားပလာအသက်ရဲ့တစားပလာသမာတရားရဲ့တစားပလာဖြစ်နေရှင်လန်းဝမြောက်စွာတည်ကြည်စွာယက်တီရှင်သန်ကျော်လွှားဖြတ်သန်းကြပါစို့လို့ကျွန်တော်အနေနဲ့အဤနေ့အချိန်ကမှဒီနှုတ်ကပတ်တော်အဖြစ်ချစ်တော်ဓမ္မမိတ်ဆွေများကိုခွန်အားပေးဝင်မြလို့ပါတယ်။ကြားနာရသူတယောက်စီတိုင်းကိုလည်းဖះရှင်ကောင်းကြီးပေးပါစေ။